Rolls ဆိုတာကားတစ်စီးရဲ့နာမည်ထက်ပိုပါတယ်လူအများဆိုတော့အဲ့ဒီနာမည်ကချမ်းသာမှုအာဏာအဆက်အတန်းစင်ကာဘွားတွေကိုပေါ်စားပြုတဲ့တင်ကြတဲ့တစ်ခုလို့ဖြစ်နေပါတယ်တချို့လူတွေက Rolls ကိုမြင်လိုက်တာနဲ့ဒီကားပိုင်ရှင်ကတာမန်လူမဟုတ်ဘူးလို့တောင်ထင်ကြတယ်ဘာလို့လဲဆိုတော့ Rolls ကကားတစ်စီးလို့မဟုတ်ပဲလက်ရမြောက်တဲ့အမှုပညာပစ္စည်းတစ်ခုလို့တိစောက်ထားလို့ပါဒီနေ့တော့ဘာကြောင့် Rolls ကကမ္ဘာပေါ်မှာအကျော်အကြားဆုံးစိတ်ကံကားတွေတဲ့တစ်ခုဖြစ်လာတာလဲဘာတွေကဒီကားကိုအခြားကားတွေနဲ့မတူစေတာလဲပြီးတော့လူချမ်းသာတွေနာမည်ကြီးတွေဘယင်းတွေတောင်ဘာလို့ဒီကားကိုဆွဲလန်းကြတာလဲဆိုတော့ပြောပြသွားမှာပါရိုးရိုက်ရဲ့ဇလန်အရန်ရှိကြပါတယ်လွန်ခဲ့တဲ့နှစ်ပေါင်း100ကျော်စတင်ခဲ့တာပါအဲ့ဒီတုန်းကကားတွေအခုလိုတိုးသက်သေးစက်တန်ကြီးတွေကျဲတယ်လမ်းမှာမကြာခဏပြတ်တတ်တယ်ပြီးဝေးသွားရင်လူတွေစိတ်ပင်ပန်းရတယ်အဲ့ဒီအချိန်မှာလူနှစ်ယောက်ပြည်ဆောင်ခဲ့တယ်တယောက်ကအင်ဂျင်နီယာပညာမှာထူးချွန်တဲ့ Henry Rice နောက်တစ်ယောက်ကကားရောက်တဲ့ Charles Rowe သူတို့နှစ်ယောက်ကကမ္ဘာပေါ်မှာအကောင်းဆုံးကားကိုဖန်တီးမယ်ဆိုတဲ့အိမ်မက်တစ်ခုတည်းနဲ့ပူးပေါင်းခဲ့ကြတယ်အဲ့ဒီကနေ Rolls ဆိုတဲ့နာမည်ပေါ်လာတာပါသူတို့ရဲ့ရွေးချက်ကရိုးရိုးလေးပဲတခြားကားတွေလည်းပုံညင်ရမယ်ပုံနူးညံ့ရမယ်ပုံအစင်းမြင်ရမယ်အဲ့ဒီခေတ်တုန်းကလူတွေက Rolls ကိုဆက်စမြင်တဲ့အချိန်မှာတကယ်အော်သွားကြတယ်ဘာလို့လဲဆိုတော့ကားမောင်းနေပေမဲ့စက်တံကိုသိမကြားရအောင်တချို့လူတွေကတော့ဒီကားဟာလမ်းပေါ်မှာပြန်နေတယ်လို့ပဲလို့ပြောခဲ့ကြတယ်Rolls ဟာအရန်သိစိတ်လွန်းတဲ့အတွက်ကားထဲမှာနာရီတောင်အတန်ကျဲနေတယ်လို့ခံစားရတယ်လို့ပြောကြတယ်ဒီနေ့ခေတ် Rolls တွေမှာလည်းအဲ့ဒီအရေးတွေကိုဆက်ထိန်ထားတယ်ကားတကားပေးလိုက်တဲ့အချိန်အပြင်ကအတန်တွေတခဏတည်းနဲ့ပျောက်သွားတယ်ကားထဲမှာထိုင်နေတဲ့သူကအပြင်ကကဘာကြီးနဲ့ခွဲထွက်သွားတယ်လို့ခံစားရတယ်ဒါကြောင့် Rolls ကိုလမ်းပေါ်ကစိတ်ကံခန်းလို့တောင်ခေါ်ကြတယ် Rolls မှာလူသိအများဆုံးအမှတ်သားတစ်ခုရှိတယ်ကားရှိမှာရက်နေတဲ့အတောင်ဖြန့်ထားတဲ့မိန်းကလေးရုပ်ထုလေးအများစုကတော့လက်သမီးရုပ်လို့ခေါ်ကြတယ်ကားစတင်မောင်းလိုက်တဲ့အချိန်အဲ့ဒီရုပ်ထုလေးကတဖြည်းဖြည်းအပေါ်တက်လာတာကိုမြင်ရတယ်အဲ့ဒီမြင်ကွင်းက Rolls ရဲ့အမှတ်တစိတ်လိုဖြစ်နေတယ်ကျုပ်လူတွေက Rolls ကိုဈေးကြီးလို့ပဲနာမည်ကြီးတယ်ထင်ကြတယ်ဒါပေမဲ့အမှတ်တရားအဲ့ဒီထက်ပိုတယ်ဒီကားကိုတိစောက်တဲ့အချိန်မှာအသေးစိတ်အရာတိုင်းကိုလက်နဲ့စစ်ဆေးတယ်ကားတွေကတသားတွေကတကယ်တဘာဝအတက်သားတယ်အယူတွေကလည်းအရေးသွေးအမြင့်ဆုံးတွေကိုသုံးတယ်ဒီကျိုး Rolls ကားတစ်စီးကိုပြီးအောင်လုပ်ဖို့လာပေါင်းများစွာကြာတတ်တယ်ဘာလို့လဲဆိုတော့သူတို့ကကားတစ်စီးချင်းစီကိုအမှုပညာပစ္စည်းတစ်ခုလို့သဘောထားလို့ပါဝယ်သူတွေကကိုကြိုက်တဲ့အယောင်အတွန်းဒီဇိုင်းအလင်းရောင်ကျယ်ပုံစံမျက်နှာချက်တွေအကုန်စိတ်ကြိုက်ရေးနိုင်တယ်ဟုတ်ပါတယ် Rolls တချို့ကားတွေမှာညာကောင်းကင်လိုကျယ်တွေလင်းနေတဲ့မျက်နှာချက်ပါပါတယ်ကားထဲဝင်လိုက်တာနဲ့ဟိုတယ်ကြီးတဲ့ဝင်လိုက်ရတယ်လို့ခံစားရတယ် Rolls ဝယ်တဲ့သူတွေကကားတစ်စီးပဲဝယ်တာမဟုတ်ဘူးသူတို့ကြောင့်တစ်ခုဝယ်တာပါအဲကြောင့် Rolls ရဲ့ဈေးနှုန်းတွေကအများမြင့်တယ်တချို့ model တွေကမြန်မာငွေနဲ့ဆိုဘီလီယံချီတန်တယ်ဒါပေမဲ့ချမ်းသာတဲ့သူတွေအတွက်တော့ဒီကတည်ယူပို့ဆောင်ရေးပစ္စည်းမဟုတ်ဘူးသူတို့ရဲ့အောင်မြင်မှုကိုပြသတဲ့သင်္ကေတတစ်ခုဖြစ်တယ်အမေကြီးအစိုးရတွေရုပ်ရှင်မင်းသားတွေဘောလုံးသမားတွေဘယင်းနေတောင် Rolls ကိုစီးကြတယ်ဘာလို့လဲဆိုတော့ဒီကားမှာဂုံဆိုတဲ့အရာရှိတယ် Rolls စီးလာတဲ့သူကိုလူတွေကတခြားမျိုးလုံးနေကြည့်ကြတယ်ဒီလူကအောင်မြင်နေတဲ့သူဆိုတဲ့ message ကိုတိတ်တိတ်လေးပေးနေတယ်လို့ပဲဒါပေမဲ့ Rolls ဟာအမြန်ကားတော့မဟုတ်ဘူးတခြားကားတွေလိုအရှင်ပြင်းပြင်းမောင်းဖို့ဖန်တီးထားတာမဟုတ်ဘူး Rolls ရဲ့ရွေချက်ကတတ်တာနဲ့စီးနိုင်ဖို့ကားမောင်းနေတဲ့ချိန်လမ်းကျန်းစာကိုတော့တိတ်မခံစားရဘူးကျို့လူတွေက Rolls စီးရင်လမ်းပေါ်မှာကော်စော်ခင်းလာတယ်လို့ပဲလို့ပြောကြတယ်ဒီကားတွေမှာနီးပညာအဆင့်မြင့်တွေအများကြီးပါတယ်ဒါပေမဲ့ Rolls ကနီးပညာကိုအော်ပြခြင်းတဲ့ပုံစံမဟုတ်ဘူးတိတ်တိတ်လေးနဲ့အလုံးလုံးနေတယ်ဥပမာတကားဦးတော့လက်နဲ့အားတော်ပြီးမပိတ်ရဘူးခလုံးတစ်ချက်နှိပ်လိုက်ရင်တကားဟာအလိုလိုပိတ်သွားတယ်အဲ့ဒီအသေးစိတ်လေးတွေကပဲဒီကားကိုအထူးဖြစ်စေတာသူ့လူတွေက Rolls ဝယ်ပြီးကိုယ်တိုင်မမောင်းကြဘူးရေမောင်းတီးတန့်ထားပြီးနောက်ခန်းမှာပဲထိုင်စီးကြတယ်ဘာလို့လဲဆိုတော့ Rolls ရဲ့အဓိကစိန်ခံမှုကနောက်ခန်းမှာရှိလို့ပါနောက်ခန်းထိုင်ကုန်တွေကဆိုဘာလိုနူးညံ့တယ်ခြေတင်ဖို့နေရာကျတယ်တချို့ကားတွေမှာအေးတောက်ဖို့ဖိုင်ဘာတွေတောင်ပါတယ် Rolls ကားတစ်စီးဝယ်ဖို့ဆိုတာပတ်စံရှိအောင်နဲ့မလုံလောက်တဲ့အခြေအနေလည်းရှိတယ်တချို့ limited model တွေဆိုကုမ္ပဏီကဘယ်သူ့ကိုရောင်းမယ်ဆိုတာရွေးတတ်တယ်ဘာလို့လဲဆိုတော့ Rolls ကသူတို့ brand image ကိုအရန်တန်ဖိုးထားလို့ပါဒီနေ့ခေတ်မှာလျှက်စစ်ကားတွေခေတ်စားလာတဲ့အတွက် Rolls လည်းပြောင်းလဲနေပြီတို့ရဲ့ပထမဆုံးလျှက်စစ်ကားကိုထုတ်ခဲ့ပြီးအနာဂတ်မှာပိုသိပ်စိတ်တဲ့ဇေကန်ကားတွေဖန်တီးဖို့ကြိုးစားနေတယ်တကယ်တော့ Rolls ရဲ့အကြီးမားဆုံးအသာချက်ကလူတွေကိုအထူးခံစားချက်ပေးနိုင်တာပါကားထဲထိုင်လိုက်တာနဲ့ကိုယ့်ကိုယ်အရေးကြီးတဲ့လူတစ်ယောက်လိုခံစားရတယ်အဲ့ဒီခံစားချက်ကိုပဲလူချမ်းသာတွေကဝယ်ယူနေကြတာ Rolls ဟာကားတစ်စီးထက်ပိုတယ်အဲ့ဒါကအောင်မြင်မှုရဲ့သင်္ကေတအိမ်မက်တစ်ခုလူတချို့ရဲ့ရည်မှန်းချက်တချို့လူတွေအတွက်တော့တစ်သက်လုံးစူးစမ်းပြီးတစ်နေ့ Rolls စီးနိုင်ဖို့ကအိမ်မက်တစ်ခုဖြစ်နေတယ်
ဒါပေမဲ့တကယ်အရေးကြီးတာကရိုးရိုက်စီးနိုင်ခြင်းမဟုတ်ဘူးကိုယ့်ဘဝမှာကိုလိုချင်တဲ့နေရာတစ်ခုကိုရောက်အောင်စူးစမ်းနိုင်ခြင်းဟာပိုအရေးကြီးတယ်ဘာလို့လဲဆိုတော့ရိုးရိုက်ဆိုတာအောင်မြင်မှုရဲ့ရလဒ်တစ်ခုတာဖြစ်နေပြီးအောင်မြင်မှုကိုဖန်တီးပေးတဲ့အရာမဟုတ်လို့ပါဒါပေမဲ့ဝန်ခံရမယ်ဆိုရင်ရိုးလိုက်တစ်စီးလမ်းပေါ်မှာဖြည်းဖြည်းချင်းမောင်းလာတာကိုမြင်ရတဲ့အချိန်လွယ်နီးပါတခဏတော့လက်ကြည့်မိကြတယ်အဲ့ဒါကရိုးရိုက်ရဲ့စွမ်းအားပဲဖြစ်ပါတယ်